ဒါတော့ project လို့ပဲသဘောထားလိုက်ပေါ့ဟုတ်လားကဲဒါဆိုရင်ဒီ project ကိုဆိုဒါတော့ကျွန်တော်တို့အသုံးပြုနေတဲ့ project အဲ့ဒီ project ကိုဖွင့်လိုက်တဲ့အခါမှာ error တက်လာတယ်ဒီလိုမျိုး error တွေတက်လာတယ် after effect ဝင်နေပေးတယ်ဝင်နေမှာ2 files are missing since you last saved this project ဒီ project ကိုစပြီးတော့ save လုပ်သေးက final file ဟာလွင်းနေတယ်နော် missing ဖြစ်နေတယ်ပြောင်းနေတယ်โอเคပြောင်းပါစေကွာကြော်ဒီမှာမရောက်ဘူးလားရောက်နေတယ်အဲ့ဒါနဲ့အဲ့ file ကိုလိုက်ရှာပေးရမယ်တဲ့ဘင်းနာမှာရောက်နေလဲကွာတော့ကိုထားတယ်ဆိုတော့သိရပါဘောနော်ဒီနေရာမှာရောက်နေတယ်အဲ့ကောင်လေးကိုခံနေယူပြီးတော့ဒီနေရာမှာသူ့ရဲ့ folder ထဲမှာပြင်ထားလိုက်တယ်ဒီ folder ထဲမှာပြင်ထားလိုက်တာနဲ့တခါတည်း project ကိုကျွန်တော်တို့ဖွင့်လိုက်ပြီးသူ့ဟာသူ automatic အလုပ်လုပ်သွားတယ်ဒါကရှင်းပြီတမျိုးတဲ့တချို့တွေကနေရာပြောင်းတော့တယ်ဆိုရင်အဲ့နေရာကိုလိုက်ရှာပေးရတယ်အဲ့လိုမျိုးရှင်ဆိုရပါတော့ကျွန်တော်ဒီကောင်လေးပြန်ပိတ်မယ်ဒီကောင်လေးကလည်းအရင်ကအရေးကြီးတဲ့အခန္ဓာဖြစ်တယ်ဆိုပါတော့ဒီကောင်လေးရောကျွန်တော် project သုံးနေတဲ့အခါမှာအဲ့ဒီ project မှာရှင်းနေတဲ့ folder လေးတစ်ခုကိုမှားနေမိတယ်မရှိတော့ဘူးအဲ့ခါကျတော့ဒီ niche နေအတိုင်းနဲ့ပြင်ယူလို့ရတယ်အပ်တာဖက်ဖို့ဖွင့်လိုက်တယ်အဲဒီမှာမဲပြီတွေ့လားရပြီအဲ့လိုဆိုရင်ဒီကောင်ကို right click ထောင်းမယ်တကယ်လို့ထောက်ပြီးတော့ replace footage ရှိတယ် replace အစားထိုးတာပေါ့နော် file file ထဲမှာ desktop မှာရှိနေတဲ့ videos နံပါတ်ဘယ်လောက်လဲသူများသူများသူများ15တက်လာသူများသူများသူများ15 import ထည့်လိုက်တစ်ဖိုင်အလုံးလုံးတော့ရင်နှစ်ဖိုင်လုံးအလုံးလုံးတော့ရင် one edition in missing items has been found တွေ့တော့ရင်ဒီတို့ပြောတာတွေ့တော့ရင်ပေါ့နော်တက်တာဆိုရင် save လုပ်မယ် save လုပ်လိုက်တယ်နော်ဆုံးလုံးလိုက်ကျွန်တော်ပြန်ဖွင့်ကြည့်အောင်ဖွင့်ကြည့်အောင်အဲစမ်းကြည့်အောင်ဖွင့်ကြည့်အောင်ဒါတက်မလားမတက်ဘူးလားမတက်တော့ဘာကြောင့်လဲအတီးပြုတ်သွားရေဒီကောင်လေးကတီးပြုတ်သွားဒါဆိုရင်ဒီထည့်ကိုပြောင်းထည့်ပေးလိုက်မယ်ကျွန်တော်ဒါကတော့သူများတွေပေါ်နေတဲ့ error ပေါ့နော် after effect သုံးတဲ့လူတွေတက်လက်တက်ထားရှိတဲ့ error ပေါ့ဒီကောင်လေးကကျွန်တော်အမြဲတမ်းဖြေရှင်းပေးရတယ်တကယ်တော့မှလည်းအမြဲတမ်းထည့်ပေးတာလေဒီကောင်ဒါမှမဟုတ်တချို့လူတွေကပြန်လွဲကုန်တယ်ပြန်ဖွင့်ကြည့်လိုက်ပြီနေရာပြောင်းလိုက်ပြီဆိုလိုချင်တာဒီနေရာမှာရှိနေတဲ့ဒီသူနေရာပြန်ပြောင်းလိုက်ပြီဒါမှမဟုတ်ဘာဖြစ်သောလဲအေးဒါတက်သွားပြီတဲ့မသိတော့ဘူးနေရာပြောင်းလိုက်ပြီလေအဲ့ခါကျတော့ဘာလုပ်ပြရမလဲ right click ထောင်းမယ် replace ဆိုတာအစားထိုးတယ်လို့ခေါ်တယ် fine သူဒန်တူသူနေရာမှာဟိုမင်းနေရာမှာလဲသူနေရာမှာသူနေရာမှာအဲဒီမှာဒီတိက fine တစ် fine ကိုအစားထိုးလိုက် import ထည့်လိုက်ရသွားပြီဟမ် okay ဒီမှာလေးအလုံးလုံးသွားပြီမော်လို့ရှင်ဒီလိုမျိုးပေါ်တယ်โอเค save လုပ်လိုက်ဒီခေါက်ရပြီလေဒီခေါက်ပြန်ဖွင့်လိုက်သူအနေထားနဲ့သူပြန်ကြတော့တယ်ဒီကတော့ဒီ project မှာရှိနေတဲ့ data ကတစုတည်းဖြစ်နေတာ file တစ် file ထဲမှာဖြစ်နေတာတခြားနေရာဖြစ်ခဲ့ရအခုဒီနေ့တိုင်းလုံးမှာဒီနေ့တိုင်းလုံးမှာเนาะဒါကတော့အဲ project error လို့ပဲနာမည်ပေးလာမယ်ပြောနော် project error missing file လို့လည်းပေးလို့ရတယ် missing file